ဒီနေ့သင်ခန်းစာဗီဒီယိုရမှာတော့ဒီချိန်က present tense နဲ့ negative sentences အငင်းစာကြောင့်ဘယ်လိုလုပ်အောင်လဲဆိုတော့ပြောပြမယ်အဲ့တော့ present tense ကထုံးစံအတိုင်း तू က subject ကိုအရင်ကြည့်ရတဲ့အထက်မှာပါတယ်သူ့လောက် subject ကြည့်ရတဲ့ tense မရှိဘူးဘာလို့ဆိုတော့ subject ကိုမကြည့်ဘူးဆိုရင်မှားတယ်မှာဆိုလို့ subject ဆိုတော့ဒီစလုံးတွေကိုပြောတာ I will you they plural noun ဆိုရင်ဘာနဲ့ညင်းမအောင် don't နဲ့ညင်းမယ် don't လို့ရေးချင်လဲရတယ် do not လို့ရေးချင်လဲရတယ်နော်ဒါကတော့အရှိကောက်ပေါ့ဒါကတော့အတူကောက်ပေါ့နော်အဲ့တော့ရိုးရိုးစာသားတွေချက်တော့အငင်းပြောင်းကြမယ် I get up late ငါကနောက်ကျမှအိပ်ယာထတယ်အဲ့တော့ငါနောက်ကျမှအိပ်ယာမထပါဘူးဆိုပြီးပြောချင်တာအဲ့ဒီ don't ကိုဒီကြားထဲမှာထည့်လိုက်ရပြီ I don't get up late ဆိုရင်ငါနောက်ကျမှအိပ်ယာမထပါဘူးဆိုပြီးတော့ဖြစ်သွားမယ်ဟုတ်ပြီနော် verb ရဲ့အရှိမှထားမယ်အဲ့ဒီ verb ကဘာမှပြောင်းလဲခြင်းမရှိဘူးဒီတိုင်းနဲ့ဒီတိုင်းပဲရိုးရိုးစာသားမှာဘာထည့်လိုက်ရမလဲ don't ထည့်လိုက်ရင်ရတယ်ကျွန်တော်ကနောက်ကျမှအိပ်ယာမထပါဘူးဆိုရင် I don't get up lateဒီချက်ပြောထားတဲ့ပုံစံရောက်လာ don't ရဲ့နောက်မှာ verb လာရမယ် don't ရဲ့နောက်မှာ verb လာရမယ်အဲ့ဒါပဲနောက်တစ်ခုက we give up ငါတို့အလျှော့ပေးလိုက်ပြီငါတို့အရှုံးပေးလိုက်ပြီအရှုံးပေးတယ်အလျှော့ပေးတယ်ဆွန့်လွတ်လိုက်တယ်မလုပ်ချင်တော့ဘူးဆိုတဲ့အဓိပ္ပာယ်ဆိုရင် give up ငါတို့အရှုံးမပေးဘူးဆိုရင် we don't give up အဲ့တော့ပုံမှန်ရေးတဲ့စာကြောင်းကလည်းဘာလေးပို့သွားအောင် don't လေးပဲပို့သွားတာ they go somewhere သူတို့တနေ့ရက်ကိုသွားချတယ်အဲ့သူတို့တနေ့ရက်ကိုမသွားဘူးဆိုရင်အငင်းလုံးချင်ဘာထည့်ရမလဲ don't ဒါမှမဟုတ်လဲ do not ထည့်နော်ဒီကြားထဲမှာထည့်လိုက်ရုံပဲ they don't go somewhere ဘာမှပြောင်းလဲခြင်းမရှိဘူးနောက်တစ်ခု you read a book မင်းစာဖတ်တယ်နော်မင်းကစာမဖတ်ဘူးဆိုရင် you don't read a book the girls wear hats ကောင်မလေးတွေကအုတ်ထုပ်တွေစောင်းတယ်ကောင်မလေးတွေကဆိုတော့ဘာနောင်းတော့ plural noun အများကြီးနော် the girls don't wear hats the girls မှာ s ပါတဲ့ကြောင့်မလို့ don't နဲ့ရေးရမယ်စုစု and ထွန်းထွန်းစုစုတယောက်တည်းမဟုတ်ဘူးထွန်းထွန်းတယောက်တည်းလည်းမဟုတ်လူဘယ်နှယောက်တော့တယောက်ထပ်ပို့ရဲနှစ်ယောက်ဆိုတော့ plural noun ဆိုရင်လည်း don't နဲ့ပဲညရမယ်စုစု and ထွန်းထွန်းကျောင်းမသွားကြဘူးဆိုတော့ don't go to school ဘာပြောင်းလဲသွားရှိတယ်ဘာမှမပြောင်းလဲဘူးဒီ don't လေးပို့သွားတာပဲရှိတာနောက်တစ်ခုမှတ်ရမှာက subject က he she it singular noun တခုတည်းတယောက်တည်းဆိုရင်ဘာဖြစ်သွားရတော့ does not နဲ့ညင်းရမယ်မတူးနော် tense ထဲမှာဇယားအရှုပ်ဆုံးက present tense နဲ့ past tense ကျန်တဲ့ tense တွေကအဲ့လောက်ဇယားမရှုပ်ဘူးသတိမထားလေရတယ်ဒီ tense ကတော့တေချာပေါက်သတိထားအောင်ဘာလို့ဆိုရှမ်းတက်နော်အရှိက subject ကဒါတွေဖြစ်နေရဆိုရင်ဘယ်လိုညင်းမှာတော့ does not ဒါမှမဟုတ်ရင် doesn't နောက်ကဘာပဲထည့်ရမှာ verb ပဲထည့်ရမယ်ခုနလိုပဲခုနကတော့ don't လဲအဲ့လိုပဲနောက်ကဒီချာဘာပဲလိုက်လို့ပြော verb ပဲလိုက်မှာ verb ကိုမှရိုးရိုး verb ပဲလိုက်ရမှာတခြား verb 2တွေ verb ing ကြီးလိုက်ဆရာမျိုးရိုးရိုး verb ပဲလိုက်မယ်နော်ဒီစာသားကိုကြည့်မယ် he plays badminton तू က badminton ကစားတယ်ဒီစာသားကိုဒီချက်အငင်းကြောင်းနေတာ तू က badminton မကစားဘူးလို့ပြောချင်တယ်အဲ့ဆိုရင်ဘာထည့်ရမှာ doesn't ထည့်ရမယ်ဟုတ်တယ် verb ရဲ့အရှိမထည့်မယ် he doesn't နောက်ကဘာပဲကြောင်း verb ပဲထည့်ရမှာလို့ပြောတာရိုးရိုးပဲထည့်ရမှာစမ်းစမ်းပြပြရင်မလို့ချင်းအဲ့တော့စမ်းစမ်းပြပြဖြစ်နေတဲ့စကားလုံးမျိုးဖြုတ်ခဲ့ဟုတ်ပြီနော်ရိုးရိုးပဲသူ့ရဲ့မိမွေးတိုင်းဖမွေးတိုင်းအတိုင်းပဲသူ့ရဲ့ original play ပဲနော်ကစားသည်ဆို play စားသည်ဆို eat အဲ့ဒါအောင်မှ teacher တို့က tense အပေါ်မူတည်ပြီးတော့တစ်ခါတလေ s တွေထည့်ရတာရှိတယ်တစ်ခါတလေ ed ထည့်ရတာရှိတယ်တစ်ခါတလေ ing ထည့်ရတာရှိတယ်ဒါတွေက original မဟုတ်ဘူးသူ့ကိုဘာလိုက်တာပြုတ်ပြင်ပြောင်းလဲလိုက်တာ original အတိုင်းဆိုရင်ဒီလိုမျိုးပဲဖြစ်နေရမယ်အဲ့လိုမျိုး original အတိုင်းမူရင်းကိုပဲထည့်ရမယ်ဟုတ်ပြီနော်မိတ်တူတွေထည့်စရာမလိုဘူးအဲ့တော့ဒီစကားလုံးတွေကပြန်ဖြောက်မယ် he doesn't play badminton ဒီနေရာတွေမှားကြတာတော်တော်များများနော်နောက်တစ်ခု she has breakfast သူမမနက်စာစားတယ်အဲ့တော့သူမမနက်စာမစားဘူးအငင်းလုံးပဲဆိုရင် verb ရဲ့အရှိမထည့်လိုက်မယ် doesn't she doesn't has ကြတော့ဘယ်လိုပြောင်းလိုက်မအောင် have she doesn't have breakfast it likes meat အဲ့ဒါကအသားကြိုက်တယ်အဲ့ဒါအသားမကြိုက်ဘူး verb ရဲ့ရှေ့မှာအငင်းထည့်ရမယ် doesn't it doesn't မလိုတာဖြုတ် like meat my sister loves chocolate singular noun my sister ငါရဲ့ညီမလေးဘယ်နှယောက်တော့တယောက်တည်းဒီမှာ s တွေလည်းမပါဘူးတယောက်တည်းဆို singular noun ကိုပြောတာငါရဲ့ညီမလေးက chocolate ကြိုက်တယ်အဲ့တော့ငါရဲ့ညီမလေးက chocolate မကြိုက်ဘူးအငင်းပြောင်းချင်တယ်ဆိုရင် verb ရဲ့အရှိမထည့်ရမယ် my sister doesn't မလိုတာတွေဖြုတ် doesn't love chocolate Coco goes to work Coco ကအလုပ်သွားတယ်အဲ့တော့ Coco အလုပ်မသွားဘူး verb ရဲ့ရှိမဒီနောက်ကိုသွားမကြည့်နဲ့နော်သူနဲ့ကပ်နေတဲ့ verb ကိုပြောဟို way ရအောင်သွားမကြည့်နဲ့ဒီမှာထည့်မယ် Coco doesn't
ဘာဖြစ်ရမှာမလိုတာတွေဖြုတ်ခဲ့ original အတိုင်းပဲရေးရအဲ့မလိုတာဖြုတ်ဖို့ကိုတော်တော်များများမေးကြတယ်အဲ့တော့သတိထားပါကို exercise လုပ်တဲ့အခါမှာရော note ကူးတဲ့အခါမှာရောသတိထားပြီးတော့ဖြုတ်ခဲ့ပါဒီနေ့ exam မှာဆိုရင်ရိုးရိုးစာကြောင်းတွေကိုအငင်းစာသားပြန်ပြီးတော့ပြောင်းပေးရမယ်အဲ့ဆိုရင်ဒီနေ့သင်ခန်းစာဒီလောက်ပါပဲ